Konnichiwa. Practice test 5 ကိုဆက်သွားကြအောင်နော် test 5ကိုသွားမယ်私は英語はわかりますကျွန်တော်ကအင်္ဂလိပ်စာနားလဲတယ်တဲမို့ဒါပေမဲ့လို့中国語တရုတ်စာဝါခါရီမစနားမလဲဘူးဆိုဘာထက်မလဲမို့လားနီလားဝါလားတို့လားမို့ဆိုရင်တော့မို့ဆိုရင်မို့အတိတ်ပဲက level ဆိုအတိတ်ပဲဟို level အင်္ဂလိပ်စာလည်းနားလဲတယ်တရုတ်စာလည်းနားလဲတယ်နောက်ကဝါခါရီမစနားမလဲဘူးဆိုတော့မို့လိုက်လို့မရဘူးနီလည်းမဟုတ်ဘူးဝါဝါဝက်ထည့်မယ်တို့ဥမာတို့ဆိုရင်လဲဥမာအေကိုတို့ကျူကိုကူကောအဲ့လိုမျိုးပေါ့ဆက်နောက်ကကျူကိုကူနောက်မှာကွက်လက်ရဲ့နောက်မှာနောင်မပါရတဲ့ကြောင့်တို့မသုံးဘူးဆိုတော့ဒီနေ့မှာဝါဆိုတော့ကျတော့ကျူကိုကူကောဝါခါရီမဆန်အတရှိဝအေကိုဝါခါရီမတ်ကျူကိုကူခောတဲ့မို့ကျူကိုကူခောဝါခါရီမဆန်နားမလဲဘူးဆိုတော့ဝါ父はお酒が大好きです。父はအဖေကお酒အရက်ကတဲ့お酒が大好きです。အရန်ကြိုက်တယ်大好きですအရန်ကြိုက်တယ်အရန်ကြိုက်တယ်နောက်ကခါရလာတဲမိုလာဒုခိလာဂါတခုခုလိုက်ရမယ်私はあまり好きではありませんကျွန်တော်ကတော့တိတ်ပြီးမကြိုက်ဘူး私はあまり好きではありませんတိတ်ပြီးတော့မကြိုက်ဘူးဆိုတော့ခါရဆိုတာတော့ကြောင့်အဓိပ္ပာယ်ပါတယ်တော့ကြောင့်အဓိပ္ပာယ်ထွက်တယ်ပေါ့နော်ဆိုတော့ကျတော့အမရှစ်စာကြောင့်ဖြစ်တဲ့အတွက်ကြောင့်အနောက်စာကြောင့်ဖြစ်တယ်အခုကအဲ့လိုကြီးလည်းမဟုတ်ဘူးဒဲမို့ဆိုတာလည်းဒဲမို့လားဒဲမို့ဆိုရင်ထည့်ကြည့်လိုက်မယ်ချစ်ချီပါဥစကေကဒိုင်းစကီဒက်ဒဲမို့ဆိုတာလည်းမရှိဘူးเนาะတိုခီလည်းမဟုတ်ဘူးတိုခီဆိုတာအခါဒိုင်းစကီဒက်တိုခီလည်းမဟုတ်ဘူးเนาะတိုခီရဲ့အရှင်မှာလာရမယ့်ဟာကြီးလည်းတင်ထားတယ်ဆိုတော့ဂါပဲရှိတယ်ဂါဒက်စဂါဆိုတာဘေးမဲဆိုအတိတ်ပဲပေါ့နော်ချစ်ချီပါဥစခဲကဒိုင်းစကီဒက်စငါအဖေကအရက်ကိုအရင်ကြိုက်ပေးမယ်လို့အတရှိကအမာရီစကီတဲ့ကအဒီမာဆန်ကျွန်တော်တော့တိတ်မကြိုက်ပါဘူးခွေဝဆန်ရှူအနေကတပတ်တူတဲ့နာနီကာပန်ဒက်ခွေဝဒီဟာဆန်ရှူပြီးခဲ့တဲ့အပတ်ကအနေကအမကတပတ်တူတဲ့ကုံတိုင်းမှာအောက်မှာဝဲတယ်ဆိုတဲ့ခန်းကြီးဝဲတယ်ဆိုတော့ back ကိုပေးထားတယ်carbon dash ဆိုအိတ်ဖြစ်ပါတယ်ဆန်ရှူအမဝဲခဲ့တပတ်တူမှာအမဝဲခဲ့တဲ့အိတ်ဆိုတော့ကျွန်တော်ခါအီမက်စစ်တာဖောင်ကခတ်တာ carbon dash ဝဲခဲ့တဲ့အိတ်နောက်တစ်ခုကအမာရီအိုနာကာကဆွီတေအီမဆန်ဒက်စတာခါရာအမာရီတိတ်ပြီးတော့အိုနာကာဆိုတာကဘိုက်အိုနာကာကဘိုက်ကဆွီတေအီမဆိုတာဘိုက်စားတယ်ဥနာကကဆွီတေအီမတ်အတွဲရဘိုက်စားတဲ့ခါမှာအဲ့ဒါကိုတော့တယ်နော်ဥနာကကဆွီတာဆိုတာလေဥနာကကဆွီဆုခီမတ်ဥနာကကဆုခီမတ်ဘိုက်စားရစင်ဥနာကကဆွီတာဘိုက်မစားဘူးဆိုတော့ဆွီတေအီမဆန်ဒက်စတာအမရီဥနာကကဆွီတေအီမဆန်ဒက်စတာခါရာတိတ်ပြီးတော့ဘိုင်းမစားတဲ့အတွက်ကြောင့်ဆွီတေအီမာဆန်ဘိုင်းစာမနေဘူးဒက်စတာဘိုင်းစာမနေခဲ့ဘူးခါရတော့ကြောင့်ဘိုင်းစာမနေခဲ့တဲ့အတွက်ကြောင့်လူပြန်ဘာသာပြန်အဲ့လိုပဲပေါ့နော်ဒါပေမဲ့လို့ကြည့်လျောင်းပြန်မယ်ဆိုရင်ဘိုင်းမစားတဲ့အတွက်ကြောင့်မို့လို့စုပုနော်မီမာဆန်ဒက်စတာမတောက်ခဲ့ဘူးတဲ့မတောက်ခဲ့ဘူးစုပုနောက်ကဘာလိုက်မှလဲဆိုတော့ကြည့်မယ်ရှကာလာတိုလာမိုလာတာခဲလာအမတာခဲကိုထွက်မယ်ဆိုရင်တိတ်ပြီးဘိုင်းမစားတဲ့အတွက်ကြောင့်မို့လို့စုတာခဲစုပြုတ်ပေါ့စုပြုတ်ပဲတာခဲဆိုတာဒါလင်းလေစုပြုတ်ပဲတောက်တယ်ဆိုရင်နောက်မှာဘတ်ကနော်မီမတ်ဆိုတဲ့ဘတ်ပဲဖြစ်ရမှာပေါ့နော်ဟိုကနော်မီမတ်ဆန်ဆိုအငင်းကြီးဖြစ်နေတော့ကျတော့တာခဲကိုမရွေးဘူးမို့ဆိုတာ level အရှိမတစ်ခုစားရတယ်အရှိမလည်းစားရတယ်အနောက်စုပူလည်းတောက်တယ်ဆိုရင်ဒါမို့ထဲမှာနောက်တစ်ခုကတို့ဆိုရင်လည်းစုပူနဲ့ဘာနဲ့ဆိုရင်နောက်ကနောင်တစ်ခုပါရမယ်စုပူတို့တစ်ခုပေါ့နော်အဲ့တစ်ခုပါမပါမို့ဆိုရင်လည်းပန်းစုပူတို့ဘာလဲပါမို့လည်းမလိုက်ပါဘူးစုပူတို့ခါရကဲဆိုချက်ကြော်စုပူတို့ခါရကဲစုနဲ့ကြော်နေဆိုရင်စုပူတို့ခါရကဲ
နောင်လည်းမလိုက်ဘူးဆိုတော့တူကမရွေးဘူးရှိကပဲတောင်းရမယ်ရှိကဆိုတာကလွဲ၍စပုရှိကစပုကလွဲပြီးတော့နော်မီမဆန်တဲ့ဆာမတောက်ခဲ့ဘူးစပုကလွဲပြီးတော့မတောက်ခဲ့ဘူးတိတ်ပြီးတော့ဘိုင်းမဆိုင်အတွက်ကြောင့်မလို့စပုကလွဲပြီးမတောက်ခဲ့ဘူးဆိုတော့ရှိကစပုရှိကနော်မီမဆန်တဲ့ဆာမိုင်းနေချီစာမွေးခါရနေတိုင်းစာမွေးခါရအေးတဲ့အတွက်ကြောင့်မလို့ခါစဲဒီမှာအတွဲလိုက်စကားတော့ဒါအရှိရ test တွေတင်မှာလည်းပါခဲ့တယ် he theus တို့က oe တဲ့ဆိုတော့ဒီမှာအတွဲလိုက်က o ခါစဲကို he theus ဆိုတာအတွဲလိုက်စကားလုံးမှတ်ထားပါခါစဲကို he theus တို့က oe this တကူကဥချခါရခိုင်းရှာမှတဲ့အဲကနေပြီးတော့ခိုင်းရှာကုမ္ပဏီမှတဲ့အထိခါရမှတဲ့အထိဥချဆိုတာအိမ်ခိုင်းရှာဆိုတာကုမ္ပဏီဥချခါရခိုင်းရှာမှတဲ့အဲကနေပြီးတော့ကုမ္ပဏီအထိတန်းရှာတဲ့ယထာနဲ့ဒစကာတဲ့အဲ့ဆိုရင်ဘာဖြစ်မိမယ်ထင်လဲဆိုရင်အဲကနေပြီးတော့ရုံးကိုယထာနဲ့ဘယ်လောက်ကြာလဲဆိုတော့မိချင်တာဆိုဒေါနာဆိုရယ်ပါတယ်ဒေါနာထည့်မယ်ဆိုရင်နောက်မှာနောင်ပါမယ်ဒေါနာရဲ့နောက်မှာအခုကနောင်မဟုတ်တော့ဒေါနာကိုမရွေးဘူးတို့ချီတာဘယ်ဘက်ဆိုတာလည်းမဟုတ်ဘူးဒိုနိုဂရိုင်းဆိုတာဘယ်လောက်ကြာလဲဆိုတော့လေပဲရှိတယ်ဒိုနိုဂရိုင်းဘယ်လောက်ကြာလဲဆိုတော့တရားပဲထည့်ရမယ် equals ဆိုတာအသက်ကိုမေးတာမဆိုင်ဘူးအဲဆိုတော့ဒိုနိုဂရိုင်းပဲเนาะဥချီခါရခိုင်းချမ်းတဲ့တန်းစားတဲ့ဒိုနိုဂရိုင်းကကာရီမတ်ကဘယ်လောက်ချိန်ကြာလဲဘန်ကောဟန်ဆိုညစာဘန်ကောဟန်တော့ချကညစာအချိန်ကိုမွတ်တို့ပို့ပြီးတော့ညစာစားတဲ့အချိန်ကိုပို့မွတ်တို့ဆိုပို့ပြီးတော့အမဟာယာခုဆိုမြန်တော့စောလင်တော့ပေါ့နော်အဲ့လိုမျိုးအဓိပ္ပာယ်ရှိတယ်ရှိမဆန်ကလည်းမလုပ်ဘူးလားတဲ့စောမစားဘူးလားပေါ့နော်စောမစားဘူးလားဆိုတဲ့မေးစင်တာအဲ့ဆိုဟာယာစောဆိုတဲ့အဓိပ္ပာယ် adjective ကို adverb ပုံစံပြောင်းနေဆိုရင်이ကိုဖြုတ်ခုတဲ့ဟာယာခုခု이ကိုဖြုတ်ပြီးတော့ခုပေါင်းမယ်အဲ့ဒါဆိုတော့ကျတော့ဘန်ကောဟန်နော်ဂျီကန်ကိုမို့တော့ဟာယာခုရှိမဆန်ကပို့ပြီးတော့စောမစားဘူးလားဘန်ကောဟန်နော်ဂျီကန်ကိုမို့တော့ဟာယာခုရှိမဆန်ကလောက်ကူချင်းနေ6နိုင်မှာခိုင်းရှာဒီဒါလည်းအတွဲလိုက်စကလုံးမယ်နော်ဥချီရခိုင်ဒီမတ်အိမ်ကိုပြန်မယ်ခိုင်းရှာကိုဒဲမတ်ဆိုတာကျတော့လေခိုင်းဖြေတာပါပါခိုင်းရှာကိုဒဲမတ်ဆိုတွဲလိုက်ရှိရနော်ခိုင်းရှာကိုဒဲမတ်ဥချီခိုင်ဒီမတ်အိမ်ကိုပြန်မယ်ဟိုဒဲမတ်နော်ကိုထွက်တဲ့နေရာဟိုဒဲမတ်အတွဲလိုက်ဟိုဒဲမတ်စာအတွဲလိုက်ဆိုတော့ဒီမှာဟိုထည့်ရမယ်လောက်ကူချင်းခိုင်းရှာကိုဒဲဥချီခိုင်ဒီမတ်6နိုင်မှာရုံစင်းပြီးတော့ဥချီခိုင်ဒီမတ်အမနီကိုပြန်မယ်ခိုင်းရှာကိုဒဲလို့ဆိုတာကုမ္ပဏီကထွက်တယ်ဆိုတော့ရုံးစင်းတာပေါ့နော်ခိုင်းရှာကိုဒဲလို့အတရှိဝကျွန်တော်ကယောခုတူရှော့ကန်ယောခုဆိုကောင်းတူရှော့ကန်စာကြည့်လိုက်ကိုတဲ့ရှင်ဘွန်နော်မီနီအီမတ်ရှင်ဘွန်တရင်စာကိုယောမီဆိုဖတ်တယ်လေယောမီနီဖတ်ရန်အီကီမတ်သွားတယ်ကျွန်တော်ကစာကြည့်လိုက်ကိုသတင်းစာဖတ်ဖို့ကောင်းသွားတယ်ဆိုတော့ကျတော့တော်တော်လေးသွားတယ်ဆိုရင်တော်တော်လေးသွားတယ်ဆိုအထိပဲပေါ့နော်အမှဆိုရင်ခါရလားအဲလားဝလားဒဲလားအထိပဲပါမယ်ဒီမှာအဲလိုက်ရမယ်နော်ဒုရှကန်အဲယောကုဒုရှကန်အဲရှင်ဘွန်နိုမီနီအီခီမတ်တပုံမှန်ဖြစ်နေကြဟာရှင်ဘွန်ယောမီနီအီခီမတ်သတင်းစာဖတ်ဖို့လို့တွားတယ်ဥမာဒဲလိုက်ချင်နေဆိုရင်ဒိုရှော့ကန်ဒဲဟိုပါပေါ့ဗာလဲရှင်ဘုံယောမီမတ်ဆိုရင်တော့ရှေ့မှာဒဲလိုက်ရင်ရတယ်ဟိုကဖတ်ဖို့သွားတယ်ဆိုတာပြပြောဖတ်ဖို့သွားဆိုအများအားဖြစ်နေတဲ့အရာဒီကမှာအဲကိုလောက်ရမယ်နော်日本へ行きますဆိုတော့လေ行きますဆိုတော့ကြောင့်မလို့အဲတောင်းရမယ် square နဲ့ဥဝယ်နေဇပွဲပေါ်မှာ square ဆိုဇပွဲဥဝယ်ဆိုအပေါ် square နဲ့ဥဝယ်နေဇပွဲရဲ့အပေါ်မှာနေမှာတဲငါမိစာကတဲ့
oite square not so ye square no uwe sa we ye ni so ma square no uwe ni sa we ye အပေါ်မှာတင်ကားမိကစာကားတဲ့ oite ပါလိမ့်မယ်ဘာတယ်မလဲဆိုရင်ထားလျက်ရှိတယ်ထားလျက်ရှိတယ်ဆိုတော့ကျတော့တင်ကားမိဆိုတဲ့ arimas သုံးမယ် oite arimas ထားလျက်ရှိတယ်အောက်တစ်ခုကဒီဟောနဲ့လာမယ်နဲ့ဘက်နောက်နှစ်ခုဘာနဲ့ဆက်မှာလဲဆို not နဲ့ဆက်မယ်နော် oishite ဂျပန်ရဲ့လာမန်က oishite လာမန်ဆိုတာလေခောက်ဆွဲပြုတ်ပဲဟုတ်တယ်ခောက်ဆွဲပြုတ်ခေါ်တာတရုတ်ဗာလဲဝတာစပြုတ်ထဲဟိုခောက်ဆွဲပတ်တိထဲလို့စားတယ်ဝတာရတာရှိပါတယ်日本のラーメンは美味しいですなんとこはこの建物はဒီ建物ဆိုအဆောက်အဦこの建物ဆိုဒီအဆောက်အဦဟိုဟာတိုင်းစကန်တန်ယုံဒီအဆောက်အဦကတန်ယုံအနု建物はအဲ့ဒီအဆောက်အဦကပြောရင်အဲ့ဆောက်အဆောက်အဦကဆေးရုံဒီအဆောက်အဦကတော့ရုံတန်ယုံဖြစ်ပြီးတော့ဒီအဆောက်အဦကဆေးရုံဆိုတော့စာကြောင်းနှစ်ခုကိုဆက်မယ်ဗာနဲ့ဆက်မလဲတိုင်းစကန်ဒဲနဲ့ဆက်မယ်တိုင်းစကန်နောင်ဆိုတော့ဒဲနဲ့ဆက်မယ်နော်あの店はဒီဆိုင်ကတဲ့安いですဈေးသက်သာတယ်အမအိုးရှိစကလုံးပေးထားတယ်ရတာရှိပြီးတော့ဈေးသက်သာတယ်အဲဆိုရင်ရတာရှိပြီးအဓိပ္ပာယ်ကိုစောင့်နေတဲ့အတွက်ကြောင့်မို့လို့အိုးရှိခုတဲ့ကိုရေးရပါမယ်တဲ့နဲ့ဆက်ပါမယ်တဲ့နဲ့အဲ့နှစ်ခုကိုတဲ့ဖောင်သုံးပြီးဆက်ပါမယ်အိုးရှိခုတဲ့安いですဈေးသက်သာချို့ဘာလဲရတာရှိပြီးတော့ဈေးသက်သာတယ်南さんは大使館働いていますအလုပ်လုပ်နေတယ်ဆိုတော့အနောက်မှာအလုပ်လုပ်နေတယ်ဆိုတော့ verb က active ဖြစ်တယ်လှုပ်ရှားမှုပါတဲ့အတွက်ကြောင့်မို့ဒဲကိုသုံးပါတယ်တိုင်းရှိကန်တန်ယုံမှာအလုပ်လုပ်တိုင်းရှိကန်ဆိုတာတန်ယုံမှာအလုပ်လုပ်နေတယ်働いています郵便局は土曜日と日曜日は休みです郵便局စာရိုက်ရုံက土曜日စနေနဲ့日曜日တနင်္ဂနွေက休みですပိတ်ရဖြစ်ပါတယ်အာမာရီတိတ်ပြီးတော့ဘန်ရီနာဆိုတော့ကျတော့နာအချစ်ကတိတ်ပြီးတော့ဆိုတော့နောက်မှာကအငင်းပုံစံဖြစ်ရပါမယ်ဒီထက်မှအငင်းပုံစံဖြစ်ရမယ်ဆိုတော့ဒဲဝါအရီမဆန်နှစ်ခုဖြစ်အဲ့တခုပဲရှိရဆိုဒါပဲယူချီကတဲ့စခီနာအိုဆာခဲဝါအဖေကြိုက်တော့အရက်ကတဲ့ခိုရီအာရီဒက်ခိုရီမဟုတ်ဖ ೇನೆ အာရီဒက်ဒါမဟုတ်ဘူးဟိုဟာဖြစ်တယ်ပေါ့အဲဒါတွေမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်စောင်းတဲ့ဟာတွေဘာပဲနှစ်ခုရှိလဲဆိုတော့တစ်ခုပဲရှိရတယ်เนาะဓာတ်ဆိုတာကဖြစ်ခဲ့တယ်ဆိုတဲ့ဟာဒဲမို့ဆိုတာ level ဒီမှာခိုရီ level ဆိုတော့မဖြစ်နိုင်ဘူးဓာတ်တူဤဆိုရင်ဓာတ်တူဤဆိုလို့ပြောတော့ဆိုရင်ရှိမှနာမည်တစ်ခုပေါ့နော်ဘာလို့ပြောတော့အရက်တော့ညာလို့ပြောတော့အရက်ဆိုဒီမှာလည်းအလိုမပါတဲ့အတွက်ကြောင့်မို့လို့ဒီမှာအငင်းတစ်ခုကဒဲဝနာကတဲ့ခိုရီဒဲဝနာကတဲ့ဒါမဟုတ်ဖ ೇನೆ အာရီဒက်ဟိုဟာဖြစ်ပါတယ်ချီကစခီနာဥစားခဲဝအဖေကြိုက်တော့အရက်ကခိုရီဒဲဝနာကတဲ့ဒဲဝလည်းပြောတယ်ဂျန်နာကတဲ့လည်းပြောတယ်နော်ခိုရီဂျန်နာကတဲ့ဒါမဟုတ်ဖ ೇನೆ အာရီဒက်ခိုရီဒဲဝနာကတဲ့ဒါမဟုတ်ဖ ೇನೆဒါမဟုတ်ဘူးဟိုဟာဖြစ်ပါတယ်အာရီဒက်အန်နီဝါတဲ့မဲကနေကခက်ခဲတဲ့မဲကနေကခက်ခဲမဲကနေကိုခက်ခဲလို့ဆိုအတွဲလိုက်စကလုံးမဲကနေကိုခက်ခဲတဲ့နောက်တစ်ခုကနေဝခက်ခဲတဲ့ いませんအနေဝခက်ခဲတဲ့ いますအမကတော့မတက်ဘူး
အကိုကမျက်မှန်တက်ထားပြီးတော့အမကမတက်ဘူးဆိုတော့မျက်မှန်တက်ထားမျက်မှန်တက်ထားတယ်ပေါ့နော်ခါခဲတဲ့ mascara မ mascara ကိုသုံးမယ်ဆိုရင်နောက်ကရှေ့ကအကြောင်းနောက်ကအကျိုးအဲ့လိုလည်းမဟုတ်ဘူးဒါအကြောင်းကျိုးဟိုပါလဲစာကြောင်းကြီးလည်းမဟုတ်ဘူးဣတာရီဆိုတာမငါနဲ့ခါခဲတဲ့ဣတာရီဆိုတာတာရီဆိုရင်တာရီကအများဆုံးနှလုံးကတော့ရှိရမယ်ကွာဟိုမှာအဖေကိုကမျက်မှန်တက်လိုက်ဘာလုပ်လိုက်အဲ့လိုပေါ့နော်အဲ့လို level လည်းမဟုတ်တော့တာရီလည်းမသုံးဘူးနာဂါရဆိုတာကြတော့ရင်းနဲ့မျက်မှန်တက်ရင်းနဲ့ဆိုတော့အသေးပဲကြီးရလည်းမဟုတ်သေးဘူးဆိုတော့ imax ကခါခဲ့တဲ့ imax ကမျက်မှန်တက်ထားတော့လည်းပဲအမကတော့မတက်ဘူးအဲ့လိုပေါ့နော်အဲ့ဆိုရင် imax ကိုသုံးရမယ်ဆိုတော့အဖြေကအနီဝမငါနဲ့ကိုခါခဲ့တဲ့ imax ကအနယ်ဝခါခဲ့တဲ့ imax ဆန်ခါခဲ့တဲ့ imax နဲ့ခါခဲ့တဲ့ imax ဆန်အဲ့ဒါကိုသုံးပြီးတော့ဆက်ပေးထားတယ်ကိုကတက်ပြီးမဲ့ the saga ဆိုဘေးမဲ့ဆိုအတိပဲဖြစ်သွားတယ်လေနော်တက်ပြီးကိုကတက်ပြီးမဲ့အမမတက်ဘူးခါခဲ့တဲ့ imax ဆန်ခါခဲ့တဲ့ imax ကခါခဲ့တဲ့ imax ဆန်ဆိုတော့ imax ကところはတဲ့ところに住みたいんですところကနေရာに住みたいんですနေချင်တယ်တဲ့ဘယ်နေရာမှာလဲရှီဇုကာနာဆိုတာနာအချစ်ပြထားတယ်နေတက်တဲ့နေရာမှာနေချင်တယ်ဆိုတော့ကျတော့ရှီဇုကာဘယ်လိုလဲところဆိုတာနေရာရှီဇုကာနာအချစ်နောင်းတယ်ဆိုရင်တိုင်မဲ့တွဲလိုက်အောင်မယ်ဆိုတော့နာပါရရှီဇုကာနာところဆိုတော့နေတက်သောနေရာに住みたいんですနေချင်ပါတယ်昨日မနေ့က私は一人映画を見に行きました一人တယောက်တည်းရုပ်ရှင်ကြည့်ဖို့သွားခဲ့တယ်ဆိုတော့一人でうち会社まで30分かかりမလွယ်လေးပဲเนาะအိမ်ကနေပြီးတော့ကုမ္ပဏီကိုဆိုတော့ခါရမတဲ့တုံးနှုံးမှာ 100% မှာじゃあအဲ့ဒါလေးကိုနားလည်အောင်ကြည့်ထားလိုက်เนาะ